ရင်ပြည်နယ်မြောက်ရီမြို့နယ်လေးကဲကော်မြို့တဲ့အနီးကိုစစ်ကောင်စီတပ်ကဒီဇင်ဘာလ23ရက်ည7:00ကျော်လောက်မှာဒေရင်နဲ့လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့မြေပြင်ကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။မနေ့ည 10:15 မိနစ်လောက်မှာလေရင်နဲ့ပစ်ခတ်တိုက်ခိုက်မှုတွေလုပ်ပြီးနောက်မှာညတစ်ကောင်ကျော်လောက်အထိဘုံတွေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တယ်လို့စစ်ပေးဆောင်တူက GPP ကိုပြောပါဗျ။ဒီကကနာကိုလေးရင်နှစီနဲ့ဘုံလာကျဲတာဖြစ်ပြီးဒီဘက်ကပြန်ပစ်တာတွေလည်းရှိကြောင်းတိုက်ပွဲ၃ရက်နားတဲ့ပြောပြီးညဘက်လာပစ်တာဖြစ်ကြောင်းပြောပါတယ်စစ်ကောင်စီလက်တပ်ကဘုံကျဲချသလိုလေးကကော်မြို့တဲ့နီးမှာတပ်စခန်းဆွဲထားတဲ့လက်နက်ကြီးကုန်းကနေလဲလေးကကော်မြို့ဘက်ကိုလက်နက်ကြီးတွေနဲ့တပြန်တည်းပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့ KNLA တပ်သားနဲ့အရာရှိတွေကထိခိုက်မှုတစ်စုံတရာမရှိဘူးလို့လေးကကော်တာဝန်ရှိသူကပြောပါတယ်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ထိခိုက်ပျက်စီးမှုအခြေအနေကိုမသိရသေးပေမဲ့ဖလူကြီးကအုပ်စုနဲ့မင်းလက်ပံရွာဘက်ကဒေသခံရွာသား233ဦးထိုင်းနိုင်ငံဘက်ကိုညရင်ချင်းထပ်မံထွက်ပြေးခုလုံလာနေကြတယ်လို့ထိုင်းနေကြဆောင်တပ်ထံကနေသိရပါတယ်။လေးမြန်တွေလာပြီးတော့မင်းလက်ပံဘက်ကရွာသားတွေထိုင်းဘက်ကိုထွက်ပြေးလာကြရမှာကနဦးထိုင်းဘက်ကပေးမဝင်သေးပဲည12နာရီလောက်မှပေးဝင်တာဖြစ်တယ်လို့လည်းသိရပါတယ်။လေကကော်ဒေတာမှာစစ်ကောင်စီတပ်တွေကျူးကျော်ဝင်ရောက်လာရကပြီးခဲ့တဲ့ဒီဇင်ဘာလ15ရက်ကစတင်ပြီး KNU ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်ပတ်ဝန်းကျင်ကျေးရွာတွေကစစ်ဘေးရှောင်ပြည်သူ1000လောက်မြန်မာဘက်မှာရောထိုင်းဘက်မှာပါစစ်ဘေးရှောင်နေကြရတာဖြစ်ပါတယ်လက်တလောထိုင်းနိုင်ငံဘက်ကိုစစ်ရှောင်4000လောက်ရရှိနေပြီးစစ်ရှောင်စခန်းတွေကိုဖုတ်ဖရမြို့မဟာဝံတိုင်းငယ်မေကုကင်းယာယီစစ်ပေရှောင်စခန်းမှာဒီဇင်ဘာ25ရက်နေ့မှာစုပေါင်းထားဖို့ရှိတယ်လို့လည်းသိရပါတယ်ရှင်။